ကျွန်တော်တော့2010 Melody Award ဖြုတ်ပြေဆုံးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့လေးဖြစ်မြောက်ဖို့အတွက်ကိုအကုန်လုံးအားကျွမ်းနဲ့ကြိုးစားခဲ့တာအခုဆိုရင်တော့အရာထင်တဲ့အတွက်ယနေ့မှာ Time the Wonder PT ဖြစ်မိပါတယ်ဆရာ KD အစီအစဉ်မှာပါဝင်ခွင့်ရတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်ကတော့2010တုန်းကဆရာပဲဆုရအောင်ရေးဆက်ပေးခဲ့တဲ့သိမ့်ထားတဲ့အချက်ဆိုတဲ့ချင်းလေးနဲ့ပြောပြပေးချင်ပါတယ်အစတော့ကတော့ကျွန်တော်တယောက်တည်းပေါ့နော်ပြောပြချင်တာဒါပေမဲ့ဒီနေ့လိုနေမျိုးလေးမှာကျွန်တော်တို့ဆရာရှိစဉ်တော့ဆရာနဲ့အတူသွားအတူစားချင်းနေအတူတူနားထောင်ခဲ့တဲ့ကျွန်တော်ရဲ့အကိုကျွန်တော်2010 Melody ကကိုဇာနီအောင်နဲ့ဇုံတဲ့တီဆိုချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ကိုဇာနီအောင်ကိုလက်ခုပ်တီးပြီးကြိုဆိုပေးပါအောင်မင်္ဂလာပါဒီချင်းလေးကကျွန်တော်ကအရင်ကြိုက်တယ်ဆရာကြီးတဲ့ချင်းလေးအမနီယာမဖြုတ်ပြဆုံးနဲ့နှစ်ယောက်စုဝင်လေးရလိုက်တယ်ဗောနော်နင်မှားခင်ခွင့်လွှတ်ပေးပါလို့တောင်းပန်ယူပါတယ်ใจใสเน่เมยทุลุจามายิ่งคงนั้นเปี่ยวชากาตีไทเมยุ่นไนซันลอนะใสซันนี่ญากูจามาเตชิมีรากูตีลาเมเนเปียวชื่นใจฤยกันซาระลาอลูจินเนเมเชตรีอเมนปีเลรอตะแกซูนอกจาเรชิมะผิดชินดูบาเปียญญันนาเต็งทาเรจิกูปีบามาดูโลเมียปิดตาจันลาบ่คันไหนโดเรเนโดปิ่นโดรายีเรราเตียนเนเปมาลาเนเนเปตาเรจิกูกูปีบาเจนามาดูญีราเรเมเปลี่ยนไลเยมาเต็งซีเมเตียวเยจิตาชีนาวเนราเมมะตีโดราจะมีดาวกูตีล่ะเมเนเปียวชื่นใจด้วยคันซาระล่ะโลจินเนเมเชตรีเมียนไปเลยดอกตะเกซูนอกจาเรชิมะผิดชินดูบาเมียนดาเต็งทาเรชิกูกูไปบามาดูโลเมียผิดทาจันล่ะบ่คันไหนดอกเรเนโดปิ่นเปียวดายีเรดาเปลี่ยนเนเปมาล่ะเมียนดาเต็งทาI'm doing it all in me if you like Until my day see me to you, yes, it's a She know me la, never see you la If you're not thinking that it's a good people But you know me, it's a good la But can I know that they don't win pure la You're not thinking that it's a good la I'm never thinking that it'sJenam juji da re me pin lai Jema te si me tiao ye chida Si nao dia me me ti lo la Si nao dia meကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ရရှိပါတယ်ဒီနေ့ဒီဇင်းလေးစားပြီးကျွန်တော်ဆရာလေး
ကောင်းရပုံဘဝသူကတိမှာလာနိုင်ပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးပါရခင်ဗျာကျမဟမရီကဘာချိုစန္ဒတောက်ပေါ့မှုပညာရှင်ကျမဆိုရင်လေမွေးချောက်ပြီးအယောင်လွင့်နေလို့ကူညီပါဦးနေရအောင်မှာစန္ဒအစိုးရနဲ့တောက်ပေါ့မှုရေဆုံးရှုံးနိုင်လို့တင်းရဲ့လက်မောင်းနဲ့စန္ဒ